အားလုံးပဲမင်္ဂလာပါမတွေ့ရလဲတော့မှကြာတော့ပါပြီဒီနေ့ဗီဒီယိုလေးမှာတော့ကျွန်တော်လက်ရှိရိုက်နေတဲ့ iPhone 8ကနေပြီးတော့တလောမှာဝယ်လိုက်တဲ့ iPhone 16 Pro Max ကိုပြောင်းလိုက်ပြီးတဲ့အချိန်မှာဘာကြီးပြောင်းလဲသွားတယ်စကန်ကန်ရင်းမှာကျွန်တော်ဘလို့ခံစားချက်မျိုးရရဲနောက်ပြီးတော့နောက်ဆုံးပိုင်းမှာလဲကျွန်တော်ဒီ16 Pro Max ကို16 Pro Max အလုံးလိုက်ကြည့်ရယ်မှန်မကွဲရယ်ဒီကာဘာအပါဝင်ပေါ့နော်အားလုံးထုတ်တဲ့ကျွန်တော် USD ဘယ်လောက်ကျခဲ့ဆိုတာကိုအသေးစိတ်ဘောဓုရအနေနဲ့ပြန်လည်ပြီးတော့ညွှန်ပေးပါမယ်လက်ရှိကတော့ကျွန်တော် iPhone 8နေပြီးတော့16 Pro Max ကိုပြောင်းပြီးတော့ရိုက်ထားပါဒါကတော့ကျွန်တော်ဖုန်းနှလုံးရဲ့ကွာခြားမှုကိုမြင်စေခြင်းတဲ့အတွက်ပါဆိုတော့ကျွန်တော်ပထမဦးဆုံးကျွန်တော်ပြောင်းလဲမှုဘာတွေပြောင်းလဲသွားတာဆရာမပြောခင်ကျွန်တော်16 Pro Max မှာကန်ခဲ့ရဘာဖုန်းတွေကန်ခဲ့ဆိုတာကိုဘောဓုရအနေနဲ့ညွှန်ပေးခြင်းပါတယ်အဓိကပြောပြခြင်းတာကတော့ကန်ခဲ့တဲ့ဖုန်းတွေက iPhone 8ရဲ့ကျွန်တော် iPhone CS Plus ရဲ့ကန်ခဲ့ပါတယ်ဒီနှလုံးက2024မှာသုံးရတာအဆင်ပြေသေးလားဆိုရင် iPhone 8ကတော့ကျွန်တော်အတွက်သုံးရတာတော်တော်လေးအဆင်ပြေပါတယ်2024ခုနှစ်ရောက်နေပြီမဲ့ဒါပေမဲ့ကျွန်တော် CS Plus ကကြာတော့ကျွန်တော် CS Plus ကိုနှစ်တော်တော်ကြာကြာကိုကျွန်တော်သုံးခဲ့တာပါ gain တွေလည်းတော်တော်လေးကိုစော့ရတယ်ဗီဒီယိုတွေဓာတ်ပုံတွေတော့မရိုက်ခဲ့ပေမဲ့ daily use အနေနဲ့ရ gain တွေအရန်ဟိုမှာစော့ခဲ့ပါတယ်ကျွန်တော် iPhone CS Plus ကနေပြီးတော့ iPhone 8ကို2029နှစ်ကျမှပြောင်းခဲ့တာပါ iPhone 8ကိုကျွန်တော် second hand ဆိုင်ကနေဝယ်ပြီးတော့မှသုံးတာပါCS Plus ကကျွန်တော်သုံးတာတော်တော်လေးကျန်းခဲ့တဲ့အတွက် screen သုံးတဲ့အချိန်မှာ screen မရွေ့တာမျိုးတွေဒီလိုပြဿနာလေးဖြစ်တဲ့အတွက်ကျွန်တော် Asia ကိုပြောင်းခဲ့တာပါဒါပေမဲ့ iPhone 8ကနေ16 Pro Max ကိုဘာလို့ပြောင်းခဲ့ရလဲဆိုတော့ဒီကျွန်တော်တို့ iPhone 8ကကျွန်တော် 128GB သုံးတာပါ 128GB ဆိုတာကျွန်တော်တို့ဗီဒီယိုဓာတ်ပုံရိုက်တဲ့သူတွေအတွက်ခဏလေးနဲ့ဗီဒီယိုကပြည့်သွားပါကျွန်တော်တစ်ခါလေးဆိုရင်ကျွန်တော်တခြားသူကိုစာပို့လို့မရတော့တဲ့အခြေအနေအထိဖြစ်ပါတယ်အမြဲလိုလို storage ကပြည့်နေပါဒါကြောင့်ကျွန်တော် iPhone 16 Pro Max ကိုပြောင်းခဲ့တာပါဒါပေမဲ့ iPhone 16 Pro Max ကိုအရင်ကပြောင်းဖို့တော့အစီအစဉ်ရှိပေမဲ့ဒီလောက်ကြီးကျွန်တော်စောစောကြီးပြောင်းမယ်လို့တော့ကျွန်တော်မတွေးထားဘူးပေါ့နော်ကျွန်တော်ဒီနေရာမှာ iPhone 16 Pro Max ကိုအမေရိကန်နိုင်ငံမှာဝယ်ရတာလွယ်ကူလားမလွယ်ကူလားဆိုတာကိုဘိုးဆိုတာအနေနဲ့ထပ်ပြီးမျှဝေပေးခြင်းပါတယ်ဒီနိုင်ငံမှာဝယ်ရတာအရန်အောင်မှာလွယ်ကူပါတယ်ကျွန်တော်တို့ကျွန်တော်သိထားရပေါ့နော်ဝယ်လို့ရတဲ့ပုံစံတွေကကျွန်တော်တို့ iPhone 16စကျင်ညာတဲ့အချိန်မှာ online ကနေ pre order လုပ်ပြီးတော့မာပြီးတော့အိမ်တိုင်ရာရောက် delivery ပို့ရလဲရှိရဲ့ဒါကတော့သူမှားတဲ့အချိန်ပုံမူတည်ပြီးတော်တော်လေးစောင့်ရမျိုးကြီးရှိပါတယ်နောက်တစ်ခုက online အနေနဲ့ reservation ဆိုတာကတော့ကျွန်တော်တို့ကြိုတင်မှာယူပြီးတော့ဆိုင်ကိုသွားပြီးတော့လူကိုယ်တိုင်ဝယ်ယူတာမျိုးလည်းလုပ်လို့ရပါတယ်ကျွန်တော်အကြတော့ဒီ Apple Store နဲ့ကျွန်တော်နေရဲ့နေရာနဲ့အရင်နှီးပါတယ်ဆိုတော့ကျွန်တော်အမြဲလို့ Apple Store ကိုသွားပြစ်တယ်ဖုန်းတွေအမြဲလို့သုံးပြစ်တယ်သူတို့ကိုတီးချင်တာမှန်စမြအမြဲလို့မေးဖြစ်ပါတယ်ဒီ16ထွက်ပြီးတော့လဲကျွန်တော်သွားပြီးတော့ဆန်ပြီးတော့သုံးကြည့်တယ်အထူးသဖြင့်တော့16 Pro Max မှာ gain နေစောကြည့်တယ်ကင်မရာဘိုင်းတွေကိုတော်တော်လေးသုံးပြစ်တယ်ပေါ့နော်ကျွန်တော်သဘောကျတယ်အဲ့ဒီမှာပဲကျွန်တော်ဒီဖုန်းဘယ်လိုဝယ်လို့ရအောင်လဲလို့မေးကြည့်တော့သူတို့က reservation လုပ်ရမယ်ဆိုတော့ကျွန်တော် reservation အဲ့ဒီမှာပဲလုပ်ခဲ့တယ်နောက်နေ့ကျတော့ကျွန်တော်တခါတည်း iPhone ကိုဝယ်ခဲ့တာပါဒီနေ့ကနေပြီးတော့ App Store လူတွေကျွန်တော်ကျေးဇူးအများကြီးတင်ပါတယ်ဘာလို့လဲဆိုတော့ကျွန်တော်တည်ချင်တာမှန်သမျှကိုအသေးစိတ်ပြောပြပေးရကျွန်တော်အများကြီးအသေးစိတ်ကူညီပေးရတော့ကျွန်တော်ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ဒီလိုပြောရင်သူတို့နားမလည်ပေမဲ့ကျွန်တော်ဒီနေ့ကတက်တက်ကျွန်တော် appreciate ကျေးဇူးတင်ကြောင်းပြောခြင်းနဲ့အတွက်ဒါလေးကိုကျွန်တော်ထည့်ပြီးတော့ပြောထားဖြစ်ပါတယ်ကျွန်တော်တို့ iPhone 8ကနေပြီးတော့16 Pro Max ကိုပြောင်းသွားပြီးတဲ့အချိန်မှာပထမဆုံးကျွန်တော်ခံစားခဲ့ရတဲ့ feeling ကတော့ screen size ပါ iPhone 16 Pro Max က track ဘူးသမား iPhone နေရာမှာ screen size အကြီးဆုံး 6.9 inch screen size အကြီးဆုံးဆိုပြီးတော့ကျွန်တော်သိထားပါတယ်ကျွန်တော်စကင်ကြည့်တဲ့အချိန်မှာတော့နည်းနည်းလေးပေါ့တယ်လို့ခံစားရပေမဲ့ iPhone 8နဲ့ဒီလိုနှလုံးရှင်ကြည့်လိုက်တဲ့အချိန်မှာတော့ iPhone 16 Pro Max ကတည်တည်လေးလေးနေတာကိုကျွန်တော်ပထမဆုံးခံစားမိပါတယ်နောက်ထပ်တစ်ခုကတော့ကျွန်တော်ကင်မရာဘိုင်းမှာကင်မရာဘိုင်းကတော့ကျွန်တော်တို့ထွေထွေထူးထူးကိုကျွန်တော်ရှင်းပြနေစရာမလိုတော့ပါဘူးအများကြီးပြောင်းလဲသွားပြီတော်တော်ကိုမှ upgrade ဖြစ်သွားပြီကျွန်တော်ဒီရဘိုင်းနေမှာကင်မရာကိုတော်တော်လေးဆန်းသုံးကြည့်တယ်ကျွန်တော်လက်ရှိကြိုက်နေရဆိုရင် portrait mode ရယ်ဒီ screen away ကို screen ဆွဲပြီးတော့ screen ကိုစီကိုအသေးလေးပြန်ဆွဲတဲ့အပိုင်းရယ်နောက်ပြီးညဘက်မှာရိုက်တဲ့ video တွေဓာတ်ပုံတွေကျွန်တော်တော်တော်လေးသဘောကျနေပါတယ်နောက်ထပ်တစ်ခုကကြတော့ကျွန်တော်ဒီ iPhone 16 Pro Max ဖုန်းထဲမှာပါတဲ့ဒီ feature တွေပေါ့နော်တောင်းရတဲ့ဟာတွေလောက်ဆရာတွေကတော်တော်လေးကိုမှများသွားပြီဗျာကျွန်တော်ဒီ iPhone 8 ရောင်းဆိုရင်ကျွန်တော်အရန်အောင်မှရိုးရှင်းတယ်
တော်တော်လေးရိုးရှင်းတယ်ပေါ့နော်ဒါပေမဲ့ system pro max ကိုပြောင်းလိုက်ပြီးအချိန်မှာ screen size ကလည်းကြီးတော့ကြီးရတာပို့ပြီးတော့ကျွန်တော်တို့အဆင်ပြေသွားတယ်အဲနောက်ထပ်တစ်ခုကကျွန်တော်ခုနကပြောသလိုမျိုးဒီတုံးရတဲ့အပိုင်းတွေကအများကြီးဖြစ်သွားတယ်အဓိကတော့နောက်ဆုံး upgrade ဖြစ်သွားတဲ့အတွက်အများကြီးမှဒီတုံးစရာတွေပါဝင်လာတယ်ကျွန်တော်တို့လှုပ်ချင်တာတွေလှုပ်လို့ရသွားတယ်ကျွန်တော် HR တော့ဆိုရင်ကျွန်တော်လှုပ်ချင်တဲ့ဟာလေးတချို့ရှိရဲ့ဒါပေမဲ့လှုပ်လို့မရတာမျိုးတွေအာတုံးပြုလို့မရတာမျိုးတွေရှိရဲ့ဒီ system pro max မှာကတော့ဘာမှကိုကျွန်တော်စဉ်းစားကြရမလို့တော့ဘူးကိုအသုံးပြုခြင်းလိုမျိုးတော့ရတာတော်တော်လေးအဆင်ပြေသွားပါတယ်နောက်တစ်ခုကကြတော့ကျွန်တော်ဒီ iPhone 16 Pro Max မှာနာမည်ကြီးနေတဲ့ဒီကျွန်တော်တို့ဒီဘောင်ဘေးကကင်မရာရိုက်တဲ့ဟာလေးပေါ့နော်ဒါကတော့ကျွန်တော်အနေနဲ့တိတ်ပြီးတော့မသုံးပြဘူးဗျကျွန်တော်ကင်မရာရိုက်ခြင်းကင်မရာဝဲဖွင့်ပြီးတော့အသုံးလေးရှိတယ်အဲ့ဒါကလည်းကျွန်တော်သုံးလေးသုံးတာမရှိတဲ့တော့တိတ်ပြီးတော့မသုံးတတ်သေးတာနောက်ပြီးပြောရရင်တော့ဗျာတည်ရမလားကျွန်တော်အမြဲတမ်းကင်မရာဖွင့်နေကင်မရာကိုပဲဖွင့်ပြီးကျွန်တော်ရိုက်တာဖြစ်တဲ့အတွက်အဲ့ဒီခလုတ်ကိုတော့တကူးတကကြီးကျွန်တော်နှိပ်ပြီးတော့တိတ်ပြီးတော့မသုံးပြဘူးကတကယ်လို့ကင်မရာဖွင့်ရမယ်ဆိုရင်တော့အဲ့ခလုတ်ရှိနေပြီမဲ့ကင်မရာဖွင့်ရမယ်ဆိုရင်တော့ကျွန်တော်ဖွင့်နေကြအတိုင်းပဲကင်မရာကိုဖွင့်ပြီးတော့ရိုက်လေရိုက်တာရှိတယ်ပေါ့နော်အဲ့တော့ကျွန်တော်အဲ့ဒီခလုတ်ကကျွန်တော်အနေနဲ့တိတ်ပြီးတော့အသုံးပြလို့မရှိပါဘူးနောက်တစ်ခုကရောတော့ battery life ပါ battery ပါကတော့ကျွန်တော်တော်တော်လေးအားရတယ်ဒါပေမဲ့ဝယ်ဝယ်ပြီးချင်းနေမှာ iOS 18နောက်ဆုံးဟုတ် upgrade လောက်ထားတာဖြစ်တဲ့အတွက်ဝယ်ဝယ်ပြီးချင်းနေမှာတော့တုံးကြည့်ရချိန်မှာဒီ battery ကပေါ်တော့ရော့တာမြန်လို့တော်တော်လေးသိစရာခံစားရတယ်ဒါနဲ့ကျွန်တော် Apple Store ကမှန်ပါတယ်ဟုတ် sorry မေးကြည့်ရချိန်မှာ Apple Store ကမှန်ပါတယ်ကျွန်တော်မေးကြည့်ရချိန်မှာသူက iOS နောက်ဆုံး18ကိုပြောင်းထားတာဖြစ်တဲ့အတွက် power ရော့တာမြန်တယ်လို့ပြောရတယ်ဒါပေမဲ့ကျွန်တော်အဲ့ဒါနောက်ထပ်2ရက်3ရက်လောက်နေရချိန်မှာပြန်တုံးကြည့်တော့တော်တော်လေးကိုမှဒီ battery အားတော်တော်လေးခံတာကိုတွေ့ရပါတယ်ကျွန်တော် daily use social media သုံးတာလောက်ဇက်ကားကြည့်ရလောက်ဒီ daily use ပေါ့နော်ပုံမှန်လေးသုံးမှဆိုရင်တော့ battery life ကတတော်မှတတော်ခံပါတယ်နောက်ထပ်တစ်ခုကျွန်တော်သဘောကျတာ internet အပိုင်းမှာ internet က 5G ဖြစ်သွားတဲ့အတွက်တခုခုအသုံးပြုရတာ download ဆွဲရတဲ့အပိုင်းတွေမှာအရင်မြန်ဆန်တာမျိုးတွေဒါလေးကိုကျွန်တော်တော်တော်လေးသဘောကျပါတယ်စကားမဆက်ကျွန်တော်လက်ရှိအား iPhone 16 Pro Max ကိုမှ natural titanium 512GB ကျွန်တော်ဝယ်လိုက်တာပါနောက်ဆုံးထွက်ထားတဲ့ 4K 120fps နဲ့ရိုက်မယ်ဆိုရင်gigabyte ကတော်တော်များပါတယ်ကျွန်တော်တို့3မိနစ်4မိနစ်စာဗီဒီယိုတစ်ပုဒ်ကိုတော့မှ 5GB 4 to 5GB ဝင်ချင်လောက်ရှိပါတယ် gigabyte တော်တော်မှကျန်းပါတယ် 4K 120fps နဲ့ရိုက်မယ်ဆိုရင်အခုကျွန်တော်ရိုက်နေတာဆိုရင် 4K 30fps နဲ့ပဲကျွန်တော်ရိုက်နေတာပါဒါတော့မှကျွန်တော် quality ကတော်တော်လေးပြောင်းလဲပြီးတော့ကောင်းတာကိုကျွန်တော်မြင်ရပါတယ်16 Pro Max ကိုပြောင်းလိုက်တာကျွန်တော်အတွက်ပြောင်းလဲမှုတွေအများကြီးရှိဆိုမဲ့ကျွန်တော်ဒီထဲမှာကျွန်တော်ရဲ့အဓိကပေါ့နော်ကျွန်တော် main ဖြစ်တဲ့အဓိကကျွန်တော်ကြိုက်တဲ့အရာလေးတွေပဲကျွန်တော် sharing ပေးခဲ့တာပါအထူးသဖြင့် screen size camera ဘိုင်းတို့နောက်ပြီး display သုံးရတဲ့ smooth ဖြစ်မှုတွေနောက်ပြီး A18 Pro သုံးထားဖြစ်တဲ့အတွက်ဒီ gain ဆော့တဲ့အပိုင်းတွေတို့ကျွန်တော်တို့ဒီ camera ဘိုင်းတွေမှာဆိုရင်တော်တော်ကောင်းသွားတယ် gain ဆော့တဲ့ဘိုင်းမှာလည်းကျွန်တော်အရင်ကမှ smooth ဖြစ်တယ်နောက်ပြီးတော့ဖုန်းထဲမှာပါတဲ့သုံးစရာများလွန်းလာတဲ့ feature တွေကိုလုံးချင်တာတွေလုံးလို့ရသွားတယ်ကျွန်တော်တို့သုံးချင်တဲ့ application software တွေကိုကောင်းကောင်းမွန်မွန်သုံးလို့ရသွားတယ်အဓိကကတော့ကျွန်တော်တို့ဒီလောက်ပါပဲပါတယ်တိုးပေမဲ့ကျွန်တော်တွေးမိလောက် 14 Pro Max တို့ 15 Pro Max တို့ကနေပြီးတော့ 16 Pro Max ကိုပြောင်းမယ်ဆိုရင်ကျတော့ပြောင်းလဲမှုတိတ်ပြီးတော့မရှိဘူးလို့တော့ကျွန်တော် video တွေ live ကြည့်တဲ့ချိန်မှာမြင်မိတယ်တချို့ကလည်းပြောတယ် Apple ကဘာမှ upgrade မလုပ်နိုင်ဘူးပေါ့နော်ဒီဂျင်းတွေပဲပြန်ပြန်ရောင်းနေတယ်လို့လည်းကျွန်တော်တွေးမိရပေါ့နော်ကျွန်တော်ရဲ့ personal နဲ့အရာတစ်ခုကတော့ကျွန်တော်က HR ကနေပြီးတော့ပြောင်းလာဖြစ်တဲ့အတွက်ကျွန်တော်တို့ပြောင်းလဲမှုကြီးကြီးမားမားအများကြီးဖြစ်သွားပါတယ်ကျွန်တော်ဒီ video ထဲမှာတော့အဓိကကျွန်တော်ကြွားဝလွယ်စိတ်လုံးဝမရှိပါဘူးကျွန်တော်ဘိုးသူတော်အနေနဲ့မျှဝေပေးခြင်းအောင်နဲ့စိတ်လေးတစ်ခုရဲနဲ့ဒီ video လေးကိုလုပ်တာပါနောက်ဆုံးပိုင်းအနေနဲ့ကတော့ကျွန်တော်အရှိမပြောခဲ့သလိုဒီ iPhone အလုံးလိုက်ကြီးရဲ့ iPhone case cover ရဲ့iPhone ဒီမက်မကွဲပေါ့နော်ဒီ3ခုကိုကျွန်တော်ဈေးနှုန်းဘလောက်ကုန်ကြခဲ့တဲ့စုစုပေါင်းကုန်ကြဈေးကိုကျွန်တော်အသေးစိတ်ပြန်လည်ပြီးတော့မျှဝေပေးပါမယ် iPhone အလုံးလိုက်ကြီးကကျွန်တော်တို့ $1,399 ကျွန်တော်တို့ဒီမက်မကွဲရကြတော့$40အိုင်းနှစ်ခုကိုပေါင်းလိုက်ပြီးတော့ကျွန်တော်အခွန်ဆောင်ခဲ့ရတာကအခွန်ဆောင်ခဲ့ရဆိုတော့ကျွန်တော်ဒီအမေရိကန်နိုင်ငံမှာကကျွန်တော်ဘာပဲဝယ်အခွန်ဆောင်ရပါတယ်အထူးသဖြင့်ကယ်လီဖိုးနီးယားပြည်နယ်မှာဆိုရင်အခွန်ဆောင်ရတာအရင်ကမှများပါတယ်ဒီနေရာမှာ iPhone တစ်လုံးလုံးကိုဝယ်ပြီးတော့ဈေးနှုန်းနည်းနည်းပပကွာဟမှုလေးဒီပြည်နယ်အလိုက်ပေါ့နော်ကွာဟမှုလေးတွေရှိနိုင်ပါတယ်ကျွန်တော်အခွန်ဆောင်ရတာတော့ဒေါ်လာ139ဒေါ်လာလောက်ကျွန်တော်အခွန်ဆောင်ရပါတယ်
အဲ့ဒါကိုမှကျွန်တော်တို့ iPhone ကဘာကြောင့်ကျွန်တော်$54လောက်ကျွန်တော်ကြားခဲ့ပါတယ်အားလုံးပေါင်းစုစုပေါင်းကျွန်တော်$1630လောက်တော့ကျွန်တော်ကြားခဲ့ပါတယ်ဒါကတော့ကျွန်တော် iPhone 16 Pro Max အလုံးလိုက်ကြီးကဘာရဲ့ဒီမှန်မကွဲရဲ့ကုန်ကျစရိတ်ကိုကျွန်တော်ဗုဒ္ဓရအနေနဲ့မျှဝေပေးတာပါဆိုတော့ကျွန်တော်တို့ဒီဗီဒီယိုလေးမှာတော့ကျွန်တော် iPhone 6 HR နေပြီးတော့ 16 Pro Max ကိုပြောင်းလိုက်တော့ဘာတွေပြောင်းလဲသွားရဲဆိုတာရဲ့ 16 Pro Max မတိုင်ခင်ကကျွန်တော်ဘလိုဖုန်းမျိုးစားရင်သုံးခဲ့ပြီးတော့အဲ့ဒီဖုန်းတွေကကျွန်တော်ဒီ2024မှာသုံးရတာအဆင်ပြေသေးလားနောက်ပြီးတော့ 16 Pro Max ကအမေရိကန်နိုင်ငံမှာဝယ်ရတာလွယ်ကူလားမလွယ်ကူလားဆိုတာရဲ့နောက်ထပ်တစ်ပိုင်းကတော့ကျွန်တော်တို့ 16 Pro Max ကိုပြောင်းလိုက်ပြီးအချိန်မှာကျွန်တော်အတွက်အဓိကပေါ့နော်ဘာတွေပြောင်းလဲသွားရဲအဓိက main အရာတွေကိုပြန်လည်ပြီးတော့ sharing ပေးထားပါတယ်ချစ်ချူပေးခဲ့တဲ့အောင်ချင်းစီကိုကျွန်တော်အနေနဲ့ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်လည်းဗီဒီယိုတွေကိုပုံမှန်တင်နိုင်အောင်ကျွန်တော်ကြိုးစားသွားပါအောင်မယ်ကျွန်တော်အနေနဲ့ဘိုးတုဒ်မျှဝေပေးတဲ့စိတ်တခွဲနဲ့ဒီဗီဒီယိုလေးကိုလောက်လိုက်ရတာပါအားလုံးကျေးဇူးအများကြီးတင်ပါတယ်ဘိုင်ဘိုင်